ထောင်ထဲလာစစ်တယ်ထောင်ထဲမှာငါ့ကိုရိုက်သွားတယ်ဟုတ်တယ်နော်ထောင်ထဲမှာငါ့ကိုရိုက်သွားတဲ့ဟာကိုတကယ်တမ်းဆိုလို့ရှိရင်ထောင်မှုကတရားစွဲပြရမယ်ငါ့သူထောင်ထဲကိုကျူးကျော်လာတာလေနောက်ကျတော့ငါထောင်ထဲကိုငါ့ကိုပို့လိုက်တယ်ဆိုတာကရဲကငါ့ကိုပို့လိုက်တာမဟုတ်တရားရုံးရဲ့အမိန့်နဲ့ငါ့ကိုပို့လိုက်တာတရားရုံးကဗာလဲဒီလူကိုဒီမှာချုပ်ထားပါဆိုပြီးပို့လိုက်အဲ့တော့ငါ့ကိုစစ်ချင်တယ်ဆိုအဲ့တရားသူကြီးခွင့်ပြုချက်နဲ့အညီလာမယ်အဲ့တော့ထောင်ကိုဝင်လာတယ်ဖုန်းတွေကပါလာသေးတယ်ထောင်နဲ့ဖုန်းကြီးယူရလို့ပြောတယ်ဒါပေမဲ့ဖုန်းတွေပါလာတယ်ဖုန်းတွေပါလာပြီးတော့လူကိုထိလျောက်ရိုက်ညက်သွားသေးတယ်ရိုက်ညက်တော့ပြည်ထဲကြီးကညင်းတယ်မလုပ်ဘူးတဲ့ဥတော်မညာတယ်လို့ပြောတယ်လိမ့်တယ်လို့ပြောတယ်အခုတမီးတို့ကိစ္စဖြစ်ပြီးနောက်ငါတလဲမှလာဖြစ်သွားတာဟိုမဲ့ကုမ္ပဏီကလူကိုရိုက်တာလေဟုတ်တယ်မလားဒါကုမ္ပဏီကလူကဘာလုပ်တာလဲခုကနိုင်လို့တာသူလွတ်တာပတ်စံမရှိတဲ့လူဆိုလို့ရှိရင်အဲ့ဒီမှာပေပြီးရဒီနာမှာအဲ့ဒီကောင်မဟုတ်ဘူးဘာဖြစ်လဲဒီချီထောင်ထဲမှာပဲအခုမဟုတ်ဘူးမှားပြီးတဲ့တောင်းမှန်ပါတယ်ဆိုတော့အမှုမဖွင့်ဘူးပြီးသွားတယ်အဲ့ဒါမျိုးတွေဗမာနိုင်ငံမှာဘယ်လောက်ရှိနေလဲထောင်ထဲမှာလည်းအများကြီးပဲငါကိုယ်တိုင်လည်းခံရရတယ်ဒါစာရွေးမဟုတ်ဘူးငါတို့ကိုယ်တိုင်တွေ့ကြုံခဲ့ရတဲ့ဟာတွေအဲ့တော့ထောင်ထဲမှာ CCTV တတ်ထားတယ်တဲ့ထောင်ပိုင်ကြီးအားတဲ့ CCTV ကြည့်လိုက်ပါကြည့်ပြီးတော့ကျွန်တော်ကများလိန်နေဆိုရင်ကျွန်တော်လိန်တဲ့အမှုနဲ့ထပ်ဆွဲလိုက်အောင်ဟိုသူတို့လောက်တာမှန်တယ်ဆိုခင်ဗျာသူတို့တရားစွဲပေးပါလို့ပြောတာဒါအခုပေါ်မလားအဲ့ဒီအမှုလည်းတက်မလားဘာကြောင့်တက်မလားလဲဆိုတော့ CCTV မှတ်တမ်းကိုထောက်ချင်တာကြာပြီးမရှိတော့ပါဘူးဒီလိုလုပ်ချင်တာသူတို့ဟုတ်တယ်နော်အဲ့တော့ CCTV မှတ်တမ်းထောက်မှရှိတယ်ငါ့ကိုလည်းရိုက်သွားတဲ့ဒီမှတ်တမ်းရှိတယ်အခုနေဝင်လည်းလှုပ်သွားတယ်အဲ့တော့ပြည်ကြီးတခွန်ရဲကဘာလုပ်တာလဲလို့ဆိုလို့ရှိရင်အမှုရှာနေတာအမှုတိုးပွားအောင်လုပ်နေတာလာသမျှလူကိုပြဿနာရှာနေတယ်အခုနေဝင်လည်းပြဿနာရှာခဲ့ပြီးဒဏ်ရာရတယ်ဒဏ်ရာရတာကိုမတောင်းမှန်တဲ့အပြင်အမှုအရေးဆွဲဖွင့်တယ်တားမိတော့ရောက်ပေါ့တားမိတော့ကဝတရားနောက်ဆက်လို့ရမလားငါ့ကိုလည်းဝတရားနောက်ဆက်မှုနဲ့လာစစ်တယ်အချုပ်ထဲမှာနေတယ်တန်တိုင်နောက်မှာနေရတယ်လက်ထိတ်နဲ့နေရတဲ့လူကဝတရားနောက်ဆက်လို့ရသလားနောက်ငါကထောင်ထဲမှာသူတို့ကိုဒီလိုမျိုးလုပ်ခဲ့တယ်ဆိုလို့ရှိရင်သူတို့ဘာလုပ်ရမလဲထောင်ဥပဒေနဲ့အရေးယူရမယ်လေဘာလို့ငါ353ဆိုပြီးအောင်ပြသားသားမှတမှုထပ်ဖွင့်တယ်အဲ့တော့ဘာလို့လဲဆက်ရဲကဥပဒေအလွဲသုံးသားလုပ်တယ်ပြည်သူကိုအကာအကွယ်ပေးရမယ်အကာအကွယ်မပေးဘူးပြည်သူကိုဒုက္ခပေးနေတယ်အမှုပွားအောင်လုပ်နေတယ်ဒီနေ့ဒီချိန်ထိမူကြီးရဲတယောက်ကိုခေါ်မယ်ဆိုရင်ဒီနေ့ဒီချိန်မှာလမ်းစေးအများကြီးပေးရတယ်တင်းချီပေးရတယ်အခုအမှုတွေတက်တယ်မလားလို့ဆိုအများကြီးပဲအဲ့တော့ဒီရုံးတွေကိုမကြည့်ကြနိုင်ဘူးဘယ်သူကြည့်ကြမှာဒီရုံးတွေခရိုင်တရားသူကြည့်လိုက်တိုင်းတရားသူကြည့်လည်းမကြည့်ကြဘူးအဲ့တော့ငါကဒီဥစ္စာတွေမတရားလုပ်ပါတယ်လို့ငါကပြောတော့ငါ့ကိုတမှုတိုးဆွဲတယ်ငါတို့ကနားမလည်တဲ့လူရဲ့ရှေ့ကနေနေတာငါတို့ကရှေ့နေအစ်စ်ဘယ်ငွေကြေးကိုမှငါတို့ခြေတန်းတင်နေလောက်ခဲ့တာမရှိဘူးပေးနိုင်တဲ့လူစီကတတ်နိုင်ပေးယူတယ်မတတ်နိုင်ငါစိုက်တယ်ဒီလိုမျိုးငါတို့တာဝယ်ပြီးပေးလာတာဘာလို့မတရားလုပ်တာလဲပြည်သူတရားရုံးကလည်းပြည်သူကိုစောင့်ရှောက်အောင်ဘာလို့မစောင့်ရှောက်ဖက်နဲ့ရဲတရားရုံးရဲဥပဒေအရာရှိရဲဒါတွေပေါင်းသွားတယ်ပေါင်းတော့ဘာဖြစ်သွားလဲပြည်သူဒုက္ခရောက်အများကြီးပဲဟိုဘက်စတိုင်းဟိုကြောက်စင်းပြားရှိမှရိုက်တယ်ပြောတယ်ဒီကလေးလေးတွေမဟုတ်ဘူးလို့ပြောနေတဲ့ဟာတွေတလောက်ညင်းနေတဲ့ဂျားလေးကနေသူတို့ဖမ်းပြမရှိတော့ဖမ်းတယ်ဘယ်မလဲတက်တဲ့ကဆိုင်ကဒီကလေးလေးတွေဒီအမှန်တကယ်အဲ့ဒီရဲကိုရိုက်ပြီးဆိုင်ကလူကယုံမှန်ရင်အဲ့ဒီတက်တဲ့ကဆိုင်ကရှိရမယ်တိမ့်နိုင်ရမယ်တက်တဲ့ကဆိုင်ကကြမပြနိုင်ဘူးကလေးလေးတွေကြဖမ်းတယ်ရိုက်တယ်နှက်တယ်တမ်းပေါ်မှာတဲ့ခြေထောက်နဲ့ဒီလိုဇောက်ထိုးဆွဲထားတယ်ရိုက်တယ်အောက်မှာခဲခင်းထားတယ်ဒူးထောက်ထိုင်ခိုင်းတယ်ဒဏ်ရာမပေါ်တဲ့နီးတွေနဲ့ကလေးလေးတွေကိုနှိပ်စက်တယ်ငါတို့ကလည်းဒီလိုမျိုးပုံစံလာချိုးတာငါတို့မခံလို့ဒီပြဿနာတွေတက်လာတယ်ဒီနေ့ဒီချိန်ထိဗမာနိုင်ငံမှာဒီညင်ကမပြောက်ဘူးအဲ့တော့ခုနကပြောသလိုတရားစီရင်ရေးကိုစောင့်ကြည့်ရေးအဖွဲ့ဘာအဖွဲ့ညအဖွဲ့ဘယ်နှစောင့်ကြည့်နေတာလဲလာကြည့်ဒီအမှုနဲ့လာကြည့်ဒီမှာဘယ်လောက်ဒုက္ခရောက်နေတယ်လူတွေဘယ်လောက်ဒုက္ခရောက်နေတယ်လဲအမှုမပြေသေးလို့ငွေ3သိန်းအရင်နီးမရှိလို့ဈေးအရင်နီးမရှိလို့ငွေ3သိန်းကိုငွေတိုးနဲ့ချီးတယ်ငွေတိုးနဲ့ချီးတော့အတိုးလည်းမဆက်နိုင်ဘူးအရင်လည်းမဆက်နိုင်တော့ဟိုငွေရှင်ကဘာလုပ်လဲပတ်စံပေးပြီးတရားရုံးမှာတရားစွဲတယ်တရားစွဲတော့အာမကန်အတွက်က2သိန်း3သိန်းကုန်တယ်သူချီးတာမှ3သိန်းတော့အာမကန်အတွက်က2သိန်း3သိန်းကုန်တယ်ဒီအမှုထောင်ကြောက်မှာကြောက်တော့တရားသူကြီး4-5သိန်းကြောက်ရသေးတယ်အဲ့တော့2မှုက4မှုဖြစ်တယ်4မှုက10မှုဖြစ်တယ်အမှုပွားတယ်ဆိုတာဘယ်သူကြောင့်လဲရဲရုံးသူတို့ကြောင့်ဒီအမှုတွေပွားတာဒီ3သိန်းချီးတယ်3သိန်းချီးတာမင်း3သိန်းလိုချင်လို့ရှိရင်ပွားတရားမကြောင်းနဲ့ဆွဲလွတ်လိုက်ပါလားစာချုပ်မှာရေးထားတဲ့ယုံကြည်အနန္တောယုံကြည်ငွေယုံကြည်အနန္မှုငွေယုံကြည်အနန္မှုသူ့ဘာအနန္တရာလိုလဲဟိုမှာရှိနေတာပဲသူတို့အဖေအမေတွေအပ်ပါလားဘန်သွားအပ်ပါလားအဲ့လိုမအပ်ဖက်နဲ့ဘာလုပ်လဲငွေအတိုးချီးတာကိုငွေယုံကြည်အနန္မှုဆိုပြီးတော့စာချုပ်လုပ်တယ်ဒါကြီးကရုံးရှိပေါ်နေတာပဲဒီတရားသူကြီးထမင်းဆိုင်ရင်ဒါမြင်တာနဲ့သိရပြီအဲ့လိုမျိုးမလုပ်ခဲ့ဘူးအဲ့လိုမလုပ်ခဲ့ဘဲနဲ့ဘာလုပ်ခဲ့တယ်လဲလို့ဆိုတော့ဒီလူတွေကို
ဒီဟာကိုတည်ချက်လုပ်ပြီးတော့ဘာလုပ်ကြလဲပတ်စံတွေယူတယ်ပတ်စံတွေတောင်းတယ်တောင်းပြီးတော့ဟိုဘက်ဒီဘက်မျှပြီးဘာလုပ်လိုက်လဲဟိုဘက်ကလည်းယူတယ်ဒီဘက်ကလည်းယူတယ်ဂျားထဲမှာထောင်တန်းတစ်လဘာနဲ့မလေးကျမကဒီလောက်လုပ်ပြီးရတာကျွန်တော်ကဒီလောက်လုပ်ပြီးရတာခင်ဗျားတို့ဒါကိုကျေးဇူးတင်အောင်ဒီလိုလုပ်ပြတယ်ဘယ်တော့ပြည်သူတွေဒုက္ခရောက်နေတယ်လဲဒီဟာကိုဘယ်သူခေါင်းခံပြီးပြောခဲ့တာရှိတယ်လေဒီနေ့ဒီချိန်မှာသတင်းစာတွေထဲမှာရင်းနေတဲ့ရှင်းနေတဲ့ကျွန်တော်ကတော့ဥပဒေဆောင်းပါးတွေရင်းနေပါတယ်ရှိနေတယ်ဒီကောင်ကြီးဘဲချိန်ဘဲခါကာလကဘလောက်လက်စားခဲ့ပါတယ်ဘယ်သူလက်စားတာမြင်ပါတယ်လို့ဝန်ခံပြီးရေးတာမြင်ဘူးလို့လေတိုင်လာရေးတော့ကြသူတို့ပြောတယ်တိုင်လာရေးတာမကောင်းဘူးဘာဘူးညာဘူးသူတို့ပြောကြတယ်တိုင်တယ်ဘာကြောင့်တိုင်တာလဲမကျင်တဲ့လို့တိုင်တာလေမဟုတ်တာမလုံးနဲ့မဟုတ်တာလို့တိုင်မှာပေါ့အခုဒါတိုင်တာကိုလက်ခံအရေးယူပေးနေတဲ့ကာလမို့လို့တိုင်တာအဲ့လိုအရေးယူမပေးတဲ့ကာလဆိုတိုင်တော့မရမတိုင်တာတွေပို့ခဲ့တယ်ဘလောက်ပို့ခဲ့လဲတိုင်တာစားလိုက်သွားပို့တယ်ညနေကျလာပြီးဟိုမျိုးနယ်အုပ်ချုပ်ရေးမှူးကလာသိမ်းပြီဒီတိုင်ကအထက်မရောက်ဘူးဒါဟုတ်ပဲဖြစ်တာငါတို့ကိုယ်တိုင်ကြုံရတဲ့ဟာဒီနေ့ဒီချိန်မှာလဲတိုင်တာတွေကအထက်ရောက်တဲ့ဟာရောက်တယ်မရောက်တဲ့ဟာမရောက်ဘူးဈားတွေကဖြတ်သိမ်းတာရှိသေးတယ်အဲ့တော့အထက်ထိုင်းနေပြီးတော့ခုံမော်ထိုင်းနေပြီးတော့အောက်မစင်းသမျှကလပ်ပတ်လုံးပြည်သူနဲ့မနီးသမျှကလပ်ပတ်လုံးဒီအချက်တွေမသိဘူးပြည်သူနဲ့နီးမှဒါကသိမှတရားရုံးကိုကိုယ်တိုင်ဆင်းကြည့်မတကာခုနကပြောတဲ့ငွေ၄-၅ သိန်းလောက်ချီးပြီးတော့စက်တနာလုပ်ပြီးဒီရုံးကိုလာကြည့်ဘလောက်ကုန်လဲဆိုတာသိလိမ့်မယ်ဘလောက်ဒုက္ခရောက်လဲဆိုတာသိလိမ့်မယ်ငါတို့မှာအမှုမရှိလို့ဒီဘောအောင်ရောက်ခဲ့တာမဟုတ်ဘူးငါတို့အမှုမနိုင်အောင်ရှိခဲ့တယ်ပတ်စံလေးရခဲ့တယ်ဒါပေမဲ့ဘာလို့တလဲတရားရုံးကမမှန်မကန်လုပ်နေတယ်ဗက်လိုက်နေတယ်ဒီဟာဘယ်သူပြောလဲရှင်းနေတွေကလည်းမပြောဘူးပေါင်းသွားတယ်ရှင်းနေတွေကလည်းတရားသူကြီးနဲ့ပေါင်းသွားတယ်ဥပဒေအရာရှိနဲ့ပေါင်းသွားတယ်ရဲနဲ့ပေါင်းသွားတယ်ပေါင်းပြီးမလုပ်ကြတာလေတွားပြီးအဲ့ဒီအမှုတွေကတော့စုပ်ပြတ်တက်ဘာအိမ်တော့ချွတ်ပါတော့တယ်အများကြီးနေဆုံးအိမ်ဆုံးနေအများကြီးပဲရုံးကိုအမှုတမှုရောက်လာပြီဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့အဲ့ဒါစာပွဲကြီးလို့ဖြစ်သွားတာတကယ်ဗန္ဒကြီးငွေအလဲကြီးဝင်လာတယ်လို့ပဲမူရမှုတမှုဆိုလို့ရှိရင်အဲ့ဒီတရားသူကြီးကရဲရောအကုန်ချမ်းသာပြီးတာမှတ်တော့အဲ့ဒါပဲအဲ့တော့ဘာလုပ်တာလဲဆိုတော့အမှုကိုရော့သွားအောင်တို့လုပ်တာမို့ထောင်ထဲမှာအသက်20လောက်ရှိတဲ့ကလေးတယောက်ဟာမူရစေဝါမိလို့16နဲ့ဆွဲပြီးတော့ထောင်တန်း20အစိတ်ချလိုက်တယ်ဒီကလေးကအသက်20ပုံမှန်အပြင်ထောင်နှစ်အစိတ်ချတယ်ဆိုရင်45နှစ်မှလွတ်မယ်ဒီလွတ်တဲ့ကလေးဘာလုပ်စားမှလဲအပြင်ရောက်ရိုက်မှာပဲခိုးမှာပဲလူပါပဲငါလည်းဒီလမ်းလိုက်ရမှာပဲငါလည်းအငတ်မခံနိုင်ဘူးမရှိလဲတရားသူကြီးတက်ရိုက်လူမှာဟုတ်တယ်မလားရှိတဲ့လူရိုက်မှာမရှိတဲ့လူတော့မရိုက်ဘူးအဲ့တော့ဘာလုပ်တာလဲဆိုတော့ထောင်ကလည်းလူရဲ့အကျင့်စာရိတ္တကိုပြုပြင်တဲ့နေရာမဟုတ်တော့ဘူးဘာဖြစ်လို့လဲဒူးစီရိုက်လုပ်ငန်းတွေပွားများအောင်လေ့ကျင့်ကြိုးထောင်ပေးတဲ့နေရာဖြစ်နေထောင်ထဲမှာဘယ်သူမှမကျင်တတ်ကြဘူးဘယ်သူမှမကျင်တတ်ကြဘူးပြောမေးလိုက်ထွက်လာရင်တွေ့မယ်ထွက်လာရင်ဒီကောင်တွေ့မယ်အင်ဖော်မာမွေးထားသေးတယ်သတင်းမေးတွေကထွက်လာရင်ဒီကောင်တွေ့မယ်အဲ့ဒီကျုံဝါဒဏ်တွေပဲထောင်ထဲမှာရှိတယ်ခံရင်းစိတ်တွေနာကြည့်ချက်တွေနဲ့ဘာလဲရက်ွက်ထဲမှာလူတယောက်ရှိတယ်တငယ်ချင်းရှိတယ်ခေအောင်ငါ့ကိုဆေးပြဝယ်ပေးပြီးတဲ့လူကခိုင်းတယ်ဘသူစီမှာရှိတယ်ဝယ်ခိုင်းတယ်လက်ထောက်ချတယ်ပြန်ဖမ်းတယ်အဲ့တော့သတင်းပေးတဲ့ကောင်ကအဖမ်းမခံရဘူးဂျားတွေကဘာမှမလဲမဝယ်နဲ့လူတယောက်တော့ကအဖမ်းခံရတယ်သူမိဘလည်းရင်ကျိုးတယ်ကလေးလည်းအညွန့်တုံးဒါမျိုးတွေထောင်ထဲမှာအများကြီးထောင်ထဲမှာသူတို့ကိုယ်တိုင်သိတယ်လေမူရက80ရာခိုင်နှုန်းရှိတယ်တဲ့မူရ80ရာခိုင်နှုန်းဘယ်လိုရှင်းရမလဲဆိုတော့သူတို့မသိဘူးလားအဲ့တော့ထောင်လို့ကျဲလို့စီနေတို့ထခိုးတွေတိုးထားတယ်ထခိုးတွေကဒီအချုပ်ခန်းမှာထခိုးတွေတဲ့အပေါ်ဓာတ်တွေရောအကုန်ထခိုးတွေနဲ့ထားတာထောင်ထဲမှာဒီတိုင်းထားတာအခုမဆန့်မှုလူထဲမှာဟုတ်ကဲ့3000ဆန့်တဲ့ထောင်ကို1000လောက်ထည့်ထားတာဘယ်နှမ်းသွားအိမ်မလဲဒီမှာဒီလိုတစ်စောင်းနေရတယ်တစ်စောင်းအိမ်ရတယ်အဲ့တော့အပေါ်အပါထသွားအဲ့ဒီနေရာပြောက်ပြီဟိုဟာလေးတစ်ချက်ဒီကနေတစ်ခုပြောပြအောင်တချို့ရှင်းနေရပြောတယ်တဲ့ဥစောဝင်လုံရမှားနေတယ်လို့ပြောတယ်တဲ့တချို့ရှင်းနေတယ်ဟုတ်တယ်ဥတော်ဝင်လုံရမှားတယ်လို့ပြောနေတယ်သူတို့ပြောတဲ့လူကသူတို့ဘာလုပ်ခဲ့တယ်လဲပြည်သူကဘလောက်ကာကွယ်ပေးခဲ့တယ်လဲတရားစီရင်ရေးတက်မအောင်သူတို့ဘာလုပ်ပေးခဲ့တယ်လဲငါအချင်းချင်းလူလိုသူလိုတိုင်တာပို့ခဲ့တာလေကျွန်တော်ဒီလိုရှိတယ်ဒီလိုအမှုတွေဒီလိုပြည်သူတွေမတရားခံနေရမယ်ဆိုတော့ပို့အဲ့ဒီတိုင်တာပို့ပြီး10ရက်အကြာမှာမတရားအမှုနဲ့ငါဖမ်းခံရဟုတ်မတရားအမှုနဲ့ဖမ်းခံရတာအဲ့ဒီတိုင်တာတရားသူကြီးချုပ်စီလေရောက်ပို့ထားတယ်အဲတိုင်တဲ့လူကိုပဲအရေးယူတယ်ကျุလို့တဲ့လူကိုအရေးမယူဘူးအဲ့ဒီတိုင်တာပို့ပြီး10ရက်ကြာမှာငါချုပ်ထဲရောက်တယ်မတရားအမှုကတရားသူကြီးကိုငါဖနှန်းနဲ့ပေါက်တာမဟုတ်ဘူးတရားသူကြီးပေါက်เสียအကြောင်းမရှိဘူးသူနဲ့ငါနဲ့ရန်သူလည်းမဟုတ်ဘူးငါတရခွင်ကိုပေါက်ခဲ့တာပေါက်တယ်တရခွင်ကိုပေါက်ရင်ပေါက်တဲ့အမှုနဲ့ဆွဲတယ်ကျန်တဲ့မဟုတ်တဲ့ပုံမှန်တွေဘာလို့နောက်ကနေကတ်လာတယ်လဲတရားဥပဒေကိုသူတို့အလွဲသုံးစားလုပ်တယ်သူတို့နဲ့ချစ်ရင်ချစ်တယ်လို့မုန်းရင်မုန်းတယ်လို့လုံးရင်လုံးတယ်လို့မလုံးရင်မလုံးတယ်လို့ပုံမှန်တွေကိုတိုးလိုက်ရှော့လိုက်ပြောင်းလိုက်လဲလိုက်ဖြစ်တယ်တစ်တော်ဥပဒေတစ်တယ်လာတယ်တစ်တယ်လာရင်တစ်တော်ဥပဒေရှိတယ်တစ်တော်ဥပဒေနဲ့ဆွဲလေပတ်စံမပေးတော့ကြတာပြည်သူကပစ္စည်း6တင်းနဲ့ဆွဲတယ်အဘက3ဆိုပြီးတော့ဆွဲတယ်အဲ့ဒါပတ်စံမပေးတဲ့လူတွေမှတ်ထားကျွန်းတစ်တယ်လာလို့
ပြည်သူပိုင်းပစ္စည်းနဲ့ဆွဲပြီးဆိုအဲ့ဒီကောင်ပတ်စံမပေးနိုင်လို့တော့ပတ်ထားတယ်တော့ကျွန်းတစ်တွေတကားလုံးမိလာပြီးတစ်တော်ဦးတွေပုံမှန်40နှစ်ကပါဆိုအဲ့ဒီကောင်ပတ်စံပေးလာပြီးတေချာပေါက်အဲ့ဒါမက်တပ်ပဲဖော်မြူလာလေးပဲမှတ်ထားလိုက်တော့အဲ့ဒါတော့ပတ်စံမပေးနိုင်ရင်ပုံမှန်ပြောင်းတယ်ပတ်စံပေးနိုင်ရင်ပုံမှန်ပြောင်းတော့မပေးနိုင်ရင်မပြောင်းဘူးသူတို့လှုပ်ချင်လို့လှုပ်တယ်အဲ့ဒါပဲအဲ့တော့ငါတို့ကတီးတော့ခံမြင်းတယ်ခံမြင်းတော့ငါတို့ကရှေ့နေတကယ်ရှေ့နေငါတို့ကအစ်စ်ငါတို့ကအမှုတဲ့ရှေ့မှာငါတို့ကရပ်ပြီးတော့ငါတို့လှုပ်ခဲ့တာဒါကြောင့်မလို့ငါအမှုတဲ့ဘာမှမဖြစ်ဘူးငါတပည့်ဘာမှမဖြစ်ဘူးငါမဖြစ်အောင်ကာပေးထားတယ်ငါရှေ့ကနေငါရှင်းတယ်ရှေ့နေဆိုတာဒီလိုနေရမယ်အဲ့တော့ငါမှားပါတယ်လို့ပြောတဲ့ရှေ့နေတွေသူတို့အမှုတဲ့ရှေ့မှာဒီလိုရက်ခဲ့သလားဒီလိုပြောခဲ့သလားသူတို့အမှုတဲ့ထောင်ထဲရောက်လေသူတို့ကပတ်စံရဖို့ပဲအရေးကြီးတဲ့လူတွေပတ်စံရဖို့အတွက်ပဲလှုပ်ခဲ့လူတွေအဲ့တော့ရုံးကလည်းပတ်စံရဲကလည်းပတ်စံဥပဒေအရာရှိကလည်းပတ်စံရှေ့နေကလည်းပတ်စံ၄ခုလိုတဲ့လူပေါင်းလိုက်တော့တွားပြီးဒီအမှုတဲ့ဘလုံးမမင်းတို့အဲ့ဒါကြောင့်မို့ရုံးကိုရောက်ရင်အာဏာရှိခြင်းရှိမရှိရင်ပတ်စံရှိအာဏာနဲ့ပတ်စံနဲ့မရှိဘူးဆိုရင်ငါလိုပဲထောင်နေနေရမယ်အဲ့ဒါမှတ်ဟုတ်ကဲကျေးဇူးပါဆရာကြီးကျမ်းပါပါစေကောင်းပါပြီ